Ceiling Plus ကဦးစီးကျင်းပလိုက်တဲ့မီးပုံအလှခေါက်ပြိုင်ပွဲအကြောင်းကိုကျွန်တော်ပြောပြသွားမှာပါ။ကြက်တသိန်းစုတွေရရှိမဲ့အပြင်ကြက်9000စုတွေလည်းရရှိသွားအောင်ပါပါ။ဟုတ်ကဲ့အခုပြိုင်ပွဲအကြောင်းလေးမပြောခင်ဆေးအာနှစ်တင်အကြောင်းလေးအရင်ပြောပြစီလား။တသားကိုတိုက်ဖြစ်နေတဲ့ Ceiling နှမျိုးစလုံးကတော့ဗီတာမင်စီကျွေးဝစွာပါဝင်လို့တသားမိမိလေးတွေကိုခံစွမ်းအားကောင်းမွန်စေပြီးဖြားနာခြင်းတွေကင်းဝေးစေပါတယ်။လိမ္မော်အရသာ Ceiling ကတော့ဗီတာမင်စီရာနှုန်းဖြည့်ပါဝင်ပြီးအအေးမိဖြားနာခြင်းကိုအချိန်တိုအတွင်းတက်တာပျောက်ကင်းစေပြီးကိုခံစွမ်းအားပြည့်ဝနေဖို့နှိပ်စင်တိုက်ကြွေးနိုင်ပါတယ်။လိမ္မော်အရသာ Ceiling ကတော့ဗီတာမင်စီရာနှုန်းဖြည့်ပါဝင်ပြီးအအေးမိဖြားနာခြင်းကိုအချိန်တိုအတွင်းတက်တာပျောက်ကင်းစေပြီးကိုခံစွမ်းအားပြည့်ဝနေဖို့နှိပ်စင်တိုက်ကြွေးပေးနိုင်ပါတယ်။လိမ္မော်ရောင် Ceiling ကိုတော့မွေးကင်းစကနေအသက်12နှစ်အထိတိုက်ကြွေးလို့ရပါတယ်။ပန်တီအရသာ Ceiling Plus ကိုတော့ဗီတာမင် C အပြင်ဇင့်တက်ကို Z Plus Technology နဲ့ပေါင်းစပ်ထားလို့ရှားပေါ်မှာခါတက်တဲ့အရသာတွေမခံစားစေရပဲပန်တီအရသာလေးနဲ့မို့တသားမိမိလေးတွေအကြိုက်တွေ့အောင်ပါပါ Zis Plus Technology နဲ့ထုတ်လုပ်ထားလို့ဆေးအာနိသင်တွေအပြည့်အဝရရှိကကလေးတွေရဲ့ကိုခံစွမ်းအားကိုမြင့်တင်ပေးပြီးမကြာခဏဖြန့်နှံ့ခြင်းမှာဂင်ဝေးစေနိုင်ပါတယ်။ Ceiling Plus ကိုတော့အသက်တစ်နှစ်ကနေ73နှစ်အထိတိုက်ကြွေးလို့ရပါတယ်။ဆေးအာနိသင်အကြောင်းတွေလည်းသိရပြီးမို့ပြိုင်ပွဲအကြောင်းလေးလည်းပြောပါအောင်မယ်ခင်ဗျာ။ Ceiling မေမေနဲ့တသားမမီတို့ရေ Stay Home နေရင်တူပြောဆင်နွဲ Ceiling Plus မိပုံအလှခေါက်ပြိုင်ပွဲကိုအိမ်မှာနေရင် Ceiling Plus နဲ့အတူတရင်ကျွတ်လာမိထွန်ပွဲကိုပျော်ပျော်ကြီးဖြတ်တန်းဖို့ပြိုင်ပွဲလေးတခုယူဆောင်လာပါပြီ။ Ceiling Plus ကနေဦးစီးကျင်းပလိုက်တဲ့မိပုံအလှဓာတ်ပုံပြိုင်ပွဲကိုပါဝင်ရှင်ပြန်ရင်တသိန်းစု3စုနဲ့9000စု2စုကိုရယူဖို့တတမမီလေးတွေနဲ့အတူမိမိတို့ကပါဝင်ရှင်ပြန်ရမှာပါ။ဟုတ်ကဲ့အသက်12နှစ်အောက်တတမမီတိုင်းပါဝင်ရှင်ပြန်နိုင်ပါတယ်နော်။အရေးအကြီးဆုံးစည်းကမ်းချက်တွေကတော့ယခု post အောက်က comment ရ post link ထဲကိုဝင်ပြီးမူရင်း post ကို like and share ပြုလုပ်ပေးရမှာပါမိပုံလေးတွေကိုကိုပိုင်စိတ်ကူးစိတ်တန်းလေးတွေနဲ့တီထွင်ပြီးခေါင်နိုင်တယ်လို့မိမိစိတ်တိုင်းကြအလှဆင်နိုင်ပါသေးတယ်ဒါပေမဲ့မိပုံပြုလုပ်ရမှာအနီရောင်စာရွက်ဒါမှမဟုတ်လို့ရှိရင်လိမ္မာရောင်စာရွက်ဖြစ်ရမှာဖြစ်ပါတယ်စည်းကမ်းချက်အသေးစိတ်ကိုသိရဖို့အတွက် comment ကိုကြည့်ဖို့လည်းမမေ့နဲ့အောင်နော်ပြန်ပွဲကာလကတော့အောက်တိုဘာလ5ရက်ကနေနိုဝင်ဘာလ5ရက်နေ့အထိဖြစ်လို့ Ceiling တသားမမီလေးတွေဝင်ရောက်ရှင်ပြိုင်ဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ